ဘောကတစ်ခါတသက်မှာတစ်ခါပဲရတဲ့အခွင့်အရေးနဲ့မင်းကိုငါချစ်တယ်ဒါဝတ်ကြွေတစ်ခုဆိုရင်အဲ့ဒီဝတ်ကြွေကိုငါကြည်နေတယ်ဘယ်နှက်ဖျားကပဲစီခိုင်းပါစေဘဝမှာတစ်ခါပဲရွေးချယ်ဝင်ရှိရင်တော့မင်းရှိရာအရက်ကိုငါရွေးမယ်ငါရဲ့ရွေးချယ်မှုလွဲမှားခဲ့ရင်ကဘာကြီးကပြောင်းလဲခဲ့ရင်မေတ္တာတရားကကြောသားရင်သာခွဲခြားခဲ့ရင်ငါတို့ဟာမစုံနိုင်တဲ့မြင်းဖြောင်းနှစ်ကြောင်ဖြစ်ခဲ့ရင်နောင်နာမရှိပဲငါရှင်တန်နိုင်တယ်ဘဝမှာတစ်ခါပဲချစ်ခွင့်ရမယ်ဆိုတသက်မှာတစ်ယောက်ပဲချစ်ခဲ့ရမယ်ဆိုကဘာကြီးကပြောင်းလဲခဲ့မယ်ဆိုမင်းကိုချစ်စိတ်ဘယ်ခါမှမပြောင်းလဲပါဘူးမင်းရဲ့အမြင်ညာပါကငါရဲ့နေစဉ်သုံးဘာသာစကားမျော်လင့်မထားပဲတတိယတတ်တော်တာငါရဲ့အမှုချင်းနတ်ပြည်နဲ့ငရေဘယ်ရာကိုရွေးမလဲလို့မင်းဘက်မှာရှိမလဲငါရင်မေးမယ်မင်းကိုချစ်တဲ့အစိတ်ဘယ်ခါမှမပြောင်းပါဘူးအကြည့်တော့